ကချင်ပြည်နယ်ဖားကတ်မြို့နယ်ပိုင်းဖားကတ်မြို့နယ်တက်ကတာမခန့်ကြီးရွာမှာတက်နယ်ကရင်ပူပေါင်းတရကြာနှစ်ဖက်တိုက်ပွဲတွေပြင်းထန်နေတယ်လို့သိရပါတယ်တာမခန့်ကြီးရွာမှာတက်ဆဲထားတဲ့တက်စခန်ကိုချန်နီတက်စခန်ကိုတာမခန့်ပူပေါင်းထိုင်တက်စခန်ခုကိုကရင်ရဲ့ပြည်ပြည်ပူပေါင်းတရကတက်ခန့်နေတာဆက်ရက်နေပါရှိလာပြီဖြစ်ပါတယ်အဲ့ဒီတက်စခန်မှာစစ်တပ်နဲ့ SNA ရှမ်းနီလက်နက်ကင်တက်တို့ကပူပေါင်းထိုင်တက်စခန်ဖြစ်တယ်လို့သိရပါတယ်မက်လန်၄ရက်နေ့ကလည်းဖားကတ်နတ်မော်ကြီးရွာတန်လုံးတောင်ဘက်ကနေတပ်မခံဘက်ကိုစစ်ကူလာတဲ့စစ်ကြောင်းကိုကရင်ပြည်ရဲတွေကဘိုင်းဝန်တိုက်ခိုက်တဲ့အတွက်ကြောင့်နှစ်ဖက်တိုက်ပွဲတွေပြင်းထန်ဖြစ်ခဲ့တယ်လို့သိရပါတယ်နှစ်ဖက်ထိကကြောက်ဆုံးမှုတွေများပြားတယ်လို့သိရပါတယ်လက်ရှိမှာတော့တပ်မခံကြီးရွာမှာအရက်သားပ
ပြင်းထန်တဲ့ဖြစ်နေတော့မယ်လို့သတင်းတွေအရာသိရပါတယ်။ ဒါအပြင် ရှမ်းပြည်နယ် စီစံမြို့မှာလည်းတိုက်ပွဲတွေပြင်းထန်နေပါတယ်။ ရှမ်းပြည်နယ်တောင်ပိုင်းစီစံမြို့ပေါ်မှာ မလ 4 ရက်နေ့တရက်လုံးနီးပါတက်နဲ့ PNLA ကြားတိုက်ပွဲတွေပြင်းထန်နေပါတယ်။ တပ်ဘက်ကလည်း PNLA တပ်တွေရှိတဲ့နေရာကိုလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်တယ်လို့သိရပါတယ်။ စီစံမြို့ပေါ်မှာတော့အရဲသားပြည်သူတွေဟာစစ်ဘေးလွတ်ရာဒေသတွေကိုတိမ်းရှောင်နေပါတယ်။ ဒေသခံချို့ကတော့အင်တရိုမီယာပျက်စီးကုန်ပြီးနေတိုင်းလဲမီးလောင်ပါတယ်။လေးပုံသုံးပုံမီးတဲ့ပါသွားပြီလို့BBC သတင်းရသိရပါတယ်။တဖက်မှာလည်းစီစံမြို့ကနေ၃မိုင်လောက်ပဲဝေးတယ်။မဲဟဲရွာမှာလည်းတက်နဲ့PNLA ကြားတိုက်ပွဲပြင်းထန်ခဲ့တယ်လို့သိရပါတယ်။တိုက်ပွဲဖြစ်ပွားတဲ့အချိန်ကလည်းလက်ရှိချိန်ထိစီစံမြို့နဲ့မဲဟဲရွာဘက်ကိုတပ်ဘက်ကလည်း drone ပစ်ခတ်တိုက်ခိုက်တာတွေရှိတယ်လို့သိရပါတယ်။စီစံမြို့ပါဝင်အနီးအနားရွာတွေကဒေသခံလူဦးရေ100,000ချီစစ်ဘေးလွတ်ရာထွက်ပြေးတိမ်းရှောင်နေရပါတယ်။လက်ရှိမှာတပ်ဘက်ကတော့စီစံမြို့ကတိုက်ပွဲတွေနဲ့ပတ်သက်လို့သတင်းထုတ်ပြန်ခြင်းမရှိသေးပါဘူး။